ဒီလိုမျိုးဆက်ကောင်ကိုထိုးပြပါမယ်ဆက်ကောင်ရဲ့တင်္ကြန်ဒါဒီဖွံ့မီးလေးမှာဒီလိုအမဲလေးနဲ့အဲဒါဆက်ကောင်ပါဘယ်လိုခါမျိုးမှာတုံးတယ်ဆိုရင်တစ်ခုနဲ့တစ်ခုနဲ့ဆက်တဲ့ခါမျိုးမှာဆက်ကောင်သုံးပါတယ်ဆက်ကောင်မထိုးခင်မှာဓမ္မဦးဆုံးဖွံ့မီးလေးထိုးတာပါမယ် ထိုးထားပြီးတော့ဒီရာလေးကိုရှက်ကောင်နဲ့ဆက်ပါမယ်ဒီရှေ့ဆုံးအပေါက်ကလေးတဲ့ကိုသွားဆက်ပါပါအဲ့တော့ရှေ့ဆုံးပေါက်လေးတဲ့ကိုအက်ကလေးကိုထည့်လိုက်ပါမယ်နည်းနည်းဝါးနေလို့ပြပါမယ်เนาะခဏလေးအဲ့တော့ဒီရှေ့ဆုံးပေါက်ကလေးတဲ့ကိုအက်ကလေးဒီမှာထည့်လိုက်တာပါထည့်ပြီးရင်ခြီလေးကိုလှမ်းဆွဲပြီးတော့ယူလိုက်ပါယူပြီးရင်ဘာမှမလုပ်ပါနဲ့ဦးဒီတိုင်းလေးပဲထားပါပြီးတော့ ဒီတိုင်းလေးဆက်ပြီးတော့ဆွဲထုတ်လိုက်ပါဒါရှက်ကောပါပဲတစ်ခါပြန်ပြပါမယ်ကိုဆက်မဲ့အပေါက်သေးကိုအက်ကလေးထည့်လိုက်ပါထည့်ပြီးရင်ခြီလေးကိုဆွဲလိုက်ပါဆွဲပြီးရင်ဒီအပ်ပေါ်မှာခြီနှစ်ပင်ရှိနေမယ်ဘာမှမထိုးတော့ဘူးဒီဆက်ပြီးတော့ဒီတိုင်းလေးဆွဲထုတ်လိုက်ပါဒါရှက်ကောပါအဲ့တော့ဒီဟာလေးကိုလည်းလေ့ကျင့်ထားပေးကြပါ